Hi, BB Family မိသားစုဝင်များမင်္ဂလာနေ့လည်ခင်ပါခင်ဗျာကျွန်တော်တို့ဒီနေ့အောက်တိုဘာလ18ရက်နေ့ရဲ့နေ့လည်ခင်သတင်းကိုကျွန်တော်တင်ဆက်ပြပါမယ်နော်ဟုတ်ကဲ့ကျွန်တော်အရင်ဆုံးလွန်ရီတူရှင်သတင်းသဘောနဲ့ကျွန်တော်စလိုက်မယ်နော်ပထမဆုံးသတင်းကတော့အီတလီနိုင်ငံတကာလူ့အခွင့်အရေးစုကိုတရားလွတ်တော်ရှိနေဒေါ်ရွတ်နုအောင်ကိုပေးရချင်းမြင့်လိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါရယ်နော်အဲ့တော့ဒါသတင်းကောင်းလို့ဖြစ်ပါတယ်ဒါပေမဲ့ဒီချင်းမြင့်ခံရတဲ့တရားလွတ်တော်ရှိနေဒေါ်ရွတ်နုအောင်ကတော့ဒီအကျဉ်းဆောင်ထဲမှာပဲရှိနေတယ်ပေါ့နော်သူ့ကိုစားဒီ UNG ကဝင်ကြီးတဲ့ယူပြမယ်လို့ကြားရပါတယ်နော်အဲ့တော့တကယ်ပြောနော်တကယ်တော်တဲ့ထက်မြက်တဲ့လူတွေကသွားကြည့်လိုက်လို့ဆိုအကျဉ်းဆောင်ထဲမှာပဲရှိတာများပါတယ်နော်စစ်ကောင်စီစကန်ကုန်းသိမ်းမဲ့ရရှိမှုအခြေအနေလေးပဲဖြစ်ပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ကတော့စစ်အာဏာသိမ်းပြီးနောက်ပိုင်းမှာအမေရိကန်ကမြန်မာနပီကိုဒေါ်လာ405,000ထောက်ပံ့ခဲ့ပြီးအများဆုံးသောအလူရှင်နိုင်ငံဖြစ်ရပ်တည်နေတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ဒီမှာအမေရိကန်တန်ရုံးကနေထုတ်ပြန်ထားတဲ့အတွက်အမေရိကန်ကလည်းအခုချိန်မှာပြည်သူတွေသိအောင်လို့ထုတ်ပြန်ထားတဲ့အခြေအနေလေးဖြစ်ပါတယ်နော်ဟိုအားလုံးကတော့ပြည်သူလူထုစီရောက်သွားတာလားမင်းအွန်လိုင်းစီတစ်ဆင့်နေသွားတယ်ဆိုရင်တော့တေချာပါပေါ့နော်ဒီပတ်စံတော့ပုံပလုံသွားမှာပေါ့နော်အဲ့တော့ UNG ဘက်ကနေသွားတယ်ဆိုရင်တော့ဒါဒေါ်လာဘက်ကိုသွားတယ်လို့ပြောလို့ရတယ်ပေါ့နော်အဲ့တော့ဘာဖြစ်ပြောကျွန်တော်တို့ရဲ့မြန်မာပြည်ကြီးကိုကူညီတဲ့အတွက်ကျေးဇူးတင်ပါတယ်နော်အမြန်ဆုံးလို့မြောက်နိုင်ပါစေလို့လည်းဒီကနေ့ဆုတောင်းပေးလိုက်ပါရစေ။ဟုတ်ကဲ့နောက်သတင်းတစ်ပုဒ်ကတော့မြဝတီနဲ့ဖလူဒေတာတလျှောက်လက်နက်ကြီးများပြစ်ခတ်၍ပြည်သူကိုအမြဲတစေလူအခွင့်အရေးချိုးဖောက်ကျူးလွန်နေတဲ့စစ်ကောင်စီတပ်စခန်းကိုသိမ်းပိုက်ရရှိလို့ KNU ရဲ့ကြေညာထားတယ်ပေါ့နော်။စစ်တုံးမများနဲ့120မမအမြောက်နှစ်လက်လက်နက်ခဲများဖမ်းဆီးရရှိထားတယ်လို့သိရပါတယ်နော်။ကြာသွားတဲ့ဒီအမြောက်တပ်စခန်းကနေပတ်သက်ပြီးတော့ပေါ့နော်။ကြော်မင်းမင်းဘယ်လိုမျိုးကြီးကွဲနေတယ်ဆိုတာတစ်ချက်နောက်ကြည့်အောင်နော်။ဝေခံကြတယ်ပေါ့။တပ်ကရှင်းပြောရင်တော့တိုင်းရင်တိုင်းတပ်ကလည်းဆုံးသူလေးနဲ့ပြစ်ထားရဲလို့ဝင်မယ်ဒါပေမဲ့တပ်ကလည်းဆုံးမှချင်းကြီးရတယ်သူတို့ပြောဆုတ်လိုက်ပါဆိုတော့တော့မျိုးရှိမယ်တော့မို့လဲဆုတ်မရတဲ့ခါမျိုးရှိမယ်တခုကြောင့်တက်ဆုတ်ပြလိုက်တဲ့ခါမှာတို့ဝင်ရပါရပါလို့ကျွန်တော်တို့အချမ်းမင်းသိရတယ်ဆိုတော့ဒါကတော့တို့ရပါပြီဆိုကြီးညာလို့ကျွေးကြော်လို့ကျွန်တော်ပြောပြတာဟုတ်ပါတယ်တို့ရတော့ပါတယ်ဒါပေမဲ့ဘဏ္ဍာကြောင်တိုက်ရလဲလေးလာကြောင်တိုက်ရစကန်ကုန်းဆိုတာပါလဲရှင်းရှင်းပြောစကန်ကုန်းဆိုတာတာမန်စကန်ကုန်းတစ်ခုပဲကြီးကြီးမား heavy တက်ထားတိုက်စတဲ့ဆိုပြီးလူထဲရတာမဟုတ်ဘူးရှင်းပြောရအောင်ခင်ဗျာအဲ့ကောင်တွေအဖွဲ့တွေဗန်မျိုးပေါ်တော့တက်မလာနိုင်ဘူးကျန်တာပြောမနေဘူးဗန်မျိုးတော့တက်လာနေတာမတွေ့ရဘူးဆိုတော့အတွက်ကြီးပေါ့ဗျာနော်အဲ့တော့လုံးတော့မြောက်ရီမျိုးကိုလည်းသူတို့ကတ်နိုင်တာမရှိဘူးမြောက်ရီမျိုးလည်းသူတို့တိုက်တော့တိုက်ပဲတိုက်ဘာဖြစ်လဲညဖြစ်လဲပြောရင်မရဘူးလေဆိုတော့လေးကေကောဆိုတာဟိုအစွန်ဖျားလေးနော်ဟိုမြို့တင်လေးဂျပန်တဲသွားပြီးတော့လေအဲ့ဒါလေးပေါ့အဲ့ဒါအဲ့တော့အဲ့နေရာကမြို့တင်တော့ဆိုရတာမဟုတ်သေးဘူးစကန်ကုန်းကိုရတာပြူကဟိုအမြောက်ကုန်းကိုရတာအဲ့ဒါကိုမအောင်ဝဲခံနေကြတယ်တွေ့ရတယ်ဒါအချက်ပေါ့နောက်တစ်ခုကဆက်ဆက်သွားလို့ပြောရရင်အနန်းကွင်းကိုအကြီးကျယ်တိုက်တယ်အကြီးကျယ်တိုက်အနန်းကွင်းသူတို့ရကျင်တော့အနန်းကွင်းကိုတိုက်တာအနန်းကွင်းကဘာကြောင့်တိုက်လဲဂျာရဲစိတ်ကြီးနဲ့ဖျားသုံးသူရှားမှာအရေးကြီးဆုံးအရေးပါဆုံးပြူဟာကုန်းဒီပြူဟာကုန်းကပြူဟာအမြောက်ကုန်းပို့ပြီးပြူဟာကုန်းအဲ့ဒီပြူဟာကတော့အရေးပါတယ်ဒါပေမဲ့အနန်းကွင်းကိုဒီကတိုက်တဲ့ခါမှာထူကြတာကဒီ drone တွေတအားသုံးအဲ့ဒီဟိုဟာအုပ်စုတွေကခုတည်းက 4K ကောအမြောက်ကုန်းလည်း drone တော်တော်သုံးပြီးတိုက် drone ကို drone နဲ့ drop ပုံးချတာခင်ဗျာလုံးရရာနဲ့ချီချပြီးမှဟိုလေဟိုရာနဲ့ချီချပြီးတော့မှဟိုတစ်ဖက်ကတောက်ခံတယ်ကိုခတ်သွားတယ်ဘာလို့သူ drone တွေကိုအတွဲလိုက်ပြီးချတာသူ၄လုံးတော့ပြိုင်နေ၅လုံးနဲ့အလိုတွဲလိုက်ချတာအနန်းကွင်းဆိုရင်6လအတွင်းမှာ drone ချတာအလုံးကြီး1000ကျော်တယ်အလုံး1000ကျော် drone ချတာအလုံး1000ကျော်ချတယ်ကံကောင်းတာကအနန်းကွင်းကဘာပြောလို့ခံနိုင်နေပေါ့ဗျာနော်ဒီလိုပြောမှာခံနိုင်နေပေါ့ခံနိုင်တဲ့ data ရှိတော့တိတ်ပြီးတော့ရန်မထိကြိုက်ဘူးအဲ့လိုကြားတယ်ဆိုတော့မထိရလို့ကြားတယ်အဲ့တော့ဘာပြောအနန်းကွင်းကသူ့ဟာသူတော့ဟိုလောက်တောက်ထားနိုင်တဲ့သဘောတော့ရှိတယ်လို့ကြားတယ်ဒီလက်နက်ကြီးစံမရှိတော့ဘူးဆိုရင်စားနိုင်ခါမရှိတော့ဘူးဆိုရင်နော်ပြီးတော့နောက်ကပြစ်ကူစစ်ကူမရှိတော့ဘူးဆိုရင်ကံနန်းကွင်းမှာမဟုတ်ဘူးနေပြည်တော်ကြီးရှိနေတဲ့နေပြည်တော်ကြီးလည်းကြာမှာပဲအဲ့ဒါဘာကြောင့်လဲဆိုတော့သူကတိုက်ပွဲတစ်ပွဲမှာအဲ့ဒါအဖြစ်ဘူးညာနော်ထောက်ပို့လမ်းကြောင်းတွေအဓိကပဲထောက်ပို့လမ်းကြောင်းတွေစစ်ကူပြစ်ကူလမ်းကြောင်းတွေစားနေခါရဲနဲ့ကြီးလုံလောက်မှုတွေအဓိကပဲလူတွေကစိတ်သက်ရှိပြီမဲ့စိတ်သက်ရှိပြီမဲ့ခင်ဗျာစိတ်သက်ရှိပြီမဲ့ခံတိုက်ဟေးဆိုတော့တစ်ဖက်ကလာနေရွာကိုတစ်ဖက်ကလာနေရသူရဲ့အင်အားကိုခံတိုက်ရဆိုစိတ်သက်ရှိပြီတစ်ခုတည်းတိုက်လို့မရဘူးလေစိတ်သက်ကြီးပဲရှိလို့ရှင်တော့ဆယ်ဘဝတိုင်းတိုက်တော့မနိုင်ဘူးတစ်ခါကြိုက်စိတ်သက်ရှိုံတစ်ခုတည်းတော့ကိုကနီးပညာပါလာလက်နဲ့ကြီးစံခဲရနေရလုံလောက်ရှိဘူးစားနေခါဘလုံးလောက်ရှိဘူးနော်ရှိပြရတော့နောက်ကြောလုံးလုံးတိုက်နေရပြီဆိုတော့ခင်ဗျားကလည်းကြောက်ကြချင်းချရတာပေါ့ဗျာအဲ့လိုသဘောရှိတယ်ဆိုတော့ဟိုနောက်ကြောလုံးလုံးတိုက်နိုင်ဖို့အရေးကြီးတာအဲ့ဒါအရေးကြီးတယ်ဒါကြောင့်ကအနန်းကွင်းကိုတိုက်နေတယ်ဆိုတော့မြန်မာအနန်းကွင်းကတော့တောက်ထားနိုင်သေးလို့သိရတယ်သို့တော့လေချောင်းပစ်ကူစစ်ကူအရေးကြီးပါတယ်ဒီကောင်စစ်ကူမသွားရင်တော့လေချောင်းပစ်ကူအမြောက်ပစ်ကူပြီးတော့ရိတ်ခါချရိတ်ခါမှန်တဲ့နေရာမှန်မှန်ကန်ချနိုင်ဖို့အရေးကြီးပါရိတ်ခါအဲ့ဒီအမြောက်ပစ်ကူကအခုစကန်ကုန်းကျသွားပြီနော်ဟိုရိတ်ခါချတဲ့လေချောင်းလိုင်းတွေကလည်းလေနေရာလည်းချတာတော်တော်လေးအားနေတာကိုသတ်တွေ့ရတယ်အဲ့လိုတော့သတ်တွေ့ရတယ်ပေါ့နော်ဟိုတော့တို့ချရတဲ့နေရာရဲ့ကြတဲ့နေရာရဲ့တခါတလေမှာရိတ်ခါဒုတ်ဆယ်ဒုတ်ပို့ချလို့ရှိရင်ဆယ်ဒုတ်ထဲက၅ဒုတ်လောက်ကတပုံးရရတယ်၅ဒုတ်လောက်ကဒီဘက်ကရတယ်ဒါကြောင့်ပို့ပြောပြီးထတာအဲ့လောက်ရတယ်ဆိုတော့စဉ်းစားကြည့်လို့မသိရိတ်ခါခွဲချပေးသလိုဖြစ်နေတာအဆင်မပြေလောက်ဟိုအဲ့လိုဖြစ်သွားတာအဆင်မပြေလောက်ပေါ့နော်ဆိုတော့ဒါကြီးကနည်းနည်းတော့တရိထားရမယ်ကိစ္စအစိုးရတိုင်ဝမ်အနေနဲ့တမတော်တိုင်ဝမ်အနေနဲ့ဒါတရိထားရမယ်လေလေကပြန်တဲ့ခါရိတ်ခါချတဲ့ခါဘယ်လိုချမလဲနောက်တစ်ခါလေနဲ့မချနိုင်တော့ရင်
ရိတ်ခါဘလူနေရဘလူဘလူ supporting လုပ်လဲဆိုတော့စဉ်းစားမှုစဉ်းစားနည်းကိုအစိုးရအများကြီးစဉ်းစားရတော့မယ်လို့ကျွန်တော်တို့မြင်တယ်နော်အဲ့ဒါတော့ပရဟိုအနန်းကွင်းကတော့ဆိုရင် drone ပေါင်းချတာအလုံး1000ကျော်တယ်1500နီးပါတော့1300-1500ရှိတော့ပြီလို့ကြားတယ် drone ပေါင်းတော့တကုံချတာနော်အဲ့လိုရှိတယ်ကြားတယ်ဒါတော့သူတို့ရဖို့ကြိုးစားတာပေါ့နော်ကဲဒါကတော့ကျွန်မရဲ့ video ဖြစ်ပါနော်အဲ့တော့ဒီအမြောက်ကုန်းရောကျသွားပြီပေါ့နော်အဲ့တော့အမြောက်သူတို့ပြစ်ကူပေးလို့မရတော့ဘူးရိတ်ခါဖြတ်ဖို့ကလည်းသူတို့ပို့တာတော့မတော်လောက်ကဒေါ်လာဖွဲ့တွေရတယ်ဆိုတော့တိတ်မကြခင်မှာလည်းဒီအနန်းကွင်းကကျဖို့ရှိနေပါပြီနော်အဲ့တော့မကြပါဘူးတင်းကောင်းနေကြမယ်လို့မျောလင်းနေမြန်မာတွေနဲ့ထိုင်းနိုင်ငံသားတွေကြပါပြိပခဖြစ်အောင်ပေါ့နော်လိုင်းရီမီပြောတဲ့ဒီဖနက်တယ်မမို့ကိုပေါ့နော်ပြောထားတဲ့ငွေပုရဲ့ဗီဒီယိုကျွန်တော်ကြည့်ရဖြစ်ပါနော်အဲ့တော့ငွေပုပြောထားတဲ့ဟာကိုကိုစီကဘယ်လိုမျိုး reaction လုပ်ထားလဲတစ်ချက်လောက်နားထောင်ကြည့်လာနော်တော်လိုင်းရညီကိုတွေမစော်ကားနဲ့နော်ဟမ်အသေးဘွန်းဘုရားအဲ့ရဘလို့အရန်ချစ်တော်ကြီးကွင်းဝင်တက်လာတော်လိုင်းရညီကိုတွေမစော်ကားနဲ့နော်ဆိုတဲ့စကားလေးကိုအရန်ချစ်တယ်ဗျာနော်ဒီစကားတစ်ခွန်းနဲ့ကြွေဝိုင်းတာဟိုလေညီကဘလို့လဲညီဖေးလားဟမ်သူခိုးတာနေမြင်လို့လားဖေးလုံးမှာဖားတယ်မှာမင်းအောင်လိုင်းတို့ကြတော့မပြောဘူးဟမ်ဒါပဲလေအဖက်နဲ့တမရုပ်ကြီးမင်းအောင်လိုင်းဟိုဒီနေ့ထိပြောဖို့နေတဲ့တာမင်းအောင်နိုင်ဘုံကျဲလို့ရှိရင် one day ချောင်းဗီဒီယိုလေးတော့မတင်ဘူးဒါပေမဲ့ထိုင်းမှာရှိတဲ့ထောက်ဖို့တွေတော့မျိုးစုံဆဲတာဂျွန်းပြောင်ဆဲတယ်ဒီဟာဝါဝါလဲဟိုအရှောက်တွေကိုဖလက်ရောင်းဖလက်ရောင်းဖလက်ရောင်းမအေးဟောအဆောက်ဆုံးရောင်းတာမလားကိုလိုမျိုးဗရန်လေးရောင်းတာမဟုတ်ဘူးလားဟမ်ဖျက်ဖောက်ချုံရုံနဲ့နော်ကောင်းကောင်းနေနော်ဘေးကဗရမ်းလေဗျာကွေးပွဲသူရောင်းတယ်ဆိုတော့ဟိုကနေအောက်ဈေးနဲ့ဝင်လာပြီးတော့ဖနက်တွေဒီမှာရှော့ဖို့ပြီးတော့ရောင်းရတာเนาะပထမမရောင်းခင်တုန်းကတော့ဒီမှာဝင်းနေတွေလှုပ်ပြီးတော့အလုပ်တွေစမှတ်ပြီးစမှတ်ခတွေယူပြီးတော့အလုပ်မပေးတော့ပေးပုံနေတော့မှအခုလာတိုင်တဲ့လူတွေတော့ရှိတယ်အဲ့လိုဟာမျိုးဘယ်ဗရမ်းလဲတော်လိုင်းရလူတွေဟမ်တော်လိုင်းရလူတွေအကုန်မှဖြူစင်တယ်ဟမ်ကဲကောင်မဘယ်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 ဘလူလိုက်ဟောင်းလားဟမ်ကိုစီကိုပြောတာကိုစီကိုလားကိုစီကိုဖဲ့တယ်ကိုစီဆိုတာကိုတခမ်းမွေးနဲ့တရားမှလားကိုစီကိုသူကဟိုဘောမအုပ်စုရင်းနဲ့ဘောမအုပ်စုရင်းနဲ့ပေါင်းဖဲ့ရင်းနဲ့ဖေးလို့မှဖားတယ်မှမင်းအောင်လိုက်ခိုးတာကြောင့်စောက်တံမထွက်ဘူးငါလို့မှဟာလေဒါပဲတခါလာနဲ့တော်လိုင်းရလူတွေခွက်ခေါက်တယ်ခွက်ခေါက်တာဘလောက်ရလို့လဲခွက်ခေါက်တာဘလောက်ရလဲဟမ်ဟမ်ပြီးသူကြီးကပတ်ဖန်ယူလာလေဟမ်ပရဝါရီသာယူလာမဟုတ်ဘူးလေပြောပြလိုက်ပြောပြလိုက်ကြည်ပြူတဲ့ခါယူလာလေဖေလိုမှဖာတယ်မရဲ့ဒီကိုစားတိုက်ပြီးလိုမှနော်လိုမှမဆဲခြင်းဆဲချက်ကြီးကမိုက်တော့ကွာတလုံးတစ်ခဲကြီးနော်စားအောင်တိတ်ထားတာနော်ပပကွေးကွေးပြောတာနဲ့ကြက်တဲအောင်ထားတယ်ဗျာပြောချက်ကြီးကအေးဖျက်ပေါက်ကျုံကြီးငါလီးတနာလာကောင်းကောင်းနေနော်ဖေလိုမှလေတက်တော့ပေါ့တတ်မလာနဲ့လို့နင်တို့ကပြောတယ်တက်တော့ပေါ့တတ်မလာနဲ့တက်တော့ပေါ့တတ်မလာနဲ့ဟမ်ဟမ်နမယန်းကြီးကြီးကဖေခံလေနမကြီးကြီးဖေခံလေဖေလို့မှလီးမလို့တော်လိုင်းရဲ့လူတွေပတ်ရှာတယ်ဟမ်ခင်ဗျားလေးကြော်လိုက်မယ်နော်အဲ့ဒီတော်လိုင်းဘက်အချမ်းမှကျွန်တော်ကကျွန်တော်ထက်ပို့ပြီးတော်လိုင်းလုပ်နေတဲ့လူကျွန်တော်တွားတိုက်ခိုင်းကျွန်တော်ဝိုင်းစော်ချင်အဲ့လိုဖြစ်နေရမယ်ကျွန်တော်လိုချင်တာအဲ့ဒါကိုစီထက်ပို့ပြီးတော့အရေးပါအရာရောက်တော်လိုင်းမှာလုံနေတဲ့လူပြောက်ကိုကိုစီသွားတိုက်ခိုက်သွားစော်ခိုင်းကိုစီကိုဝိုင်းပြင်းထက်လိုက်ကြတော်လိုင်းစိတ်ကြဆိုတာအဲ့လိုမျိုးထားကြเนาะဒါပဲရန်သူဖြစ်နေပါစေတော်လိုင်းလုံနေတဲ့လူအချင်းချင်းကိုကာကွယ်ရမယ်เนาะကိုဝေပုဒါအမှန်တိုင်းကျွန်တော်နဲ့စကားလည်းမပြောဘူးသိလည်းမသိဘူးပွင့်ပွင့်လင်းလင်းဝေခံရတယ်ဒီနေရာနေတောင်းပန်တယ်ဝေပုရဲ့လို့နာမည်တစ်လုံးစပ်ဖြစ်ခါသာတွေ့ရတဲ့အချိန်မှာကျွန်တော်ကြည့်မရဘူးအဒီလူဘာလို့လုံမှပြီးကြော်ပြစ်တယ်ဒါပေမဲ့ဘယ်ကနေစသူ့ကိုလေးစားရတော့အာနာသိမ့်ပြီးတဲ့အချိန်မှာနော်အခုဗျာသူ့လိုမျိုးပေါက်ကက်ပြောပြီးတော့အဲ့လိုခင်းလို့လောက်တာဆဲတာဆိုတာဆိုခင်းရှိတယ်ဟိုတွတ်မီးတဲ့ကောင်မလူတဲ့ဟိုဘောမဘက်ကနော်အဲ့ဒီကောင်နေဆိုရင်ဒါအဖတ်ဘောမကိုငွေပုတီသူ့အတူပထမဘလိုပဲနေခဲ့နေခဲ့အာနာသိမ့်ပြီးအချိန်ရဲစာကြီးဒီနေ့အထိတော်နိုင်ရေးပေါ်မှာဒီဇိုင်းမမဝင်းရဟုတ်တယ်တော်နိုင်ပဲချမှာနေတာလူဟာကိုယ်ကိုလွတ်လပ်စွာနေမယ်နေချင်လို့နေမယ်လှုပ်ချင်လို့လှုပ်မယ်ပြောချင်လို့ပြောမယ်ဒါကိုယ်ကလွတ်နေပိုင်ခွင့်ဒါပေမဲ့နိုင်ငံအတွက်လူလိုအတိတရားရှိဖို့နိုင်ငံသားတိုင်းမှာအရေးကြီးတယ်ဟုတ်တယ်နော်ဒါအရေးကြီးပါနော်အခုဆိုရင်ကိုငွေဘုရားတို့ဒီတော်လိုင်းဘက်ချာနေနေမပြောတာပဲတွေ့ရတယ်ပေါ့နော်ဘယ်လိုမှမလိုင်းမတက်လာနဲ့နော်ကိုငွေပုံစံကြီးရတာကိုငွေဘုမိမအမျိုးသမီးရလည်းနိုင်ငံရေးအတိ
ဘယ်လိုပြောမလဲဘူးတုတွေ့ွားတဲ့ပုံကိုဘေးကပြောနေတဲ့ပုံစံကြားနော်ဒါမှမဟုတ်တက်မလာနဲ့တော့ဖေလိုမှကြားလာဟမ်အောင်မစ်စတိုင်နဲ့ကျိနေတော့နမေနမေကြီးကျင်အောင်သူ့လည်းမသိမြင်လည်းမမြင်ဘူးမိမပြောလို့ဒါကိုရမ်းဆိုင်ရနေတာဘယ်ဟောလဲနေနေလို့လားဟမ်အလုံးမပစားကဖီလာတို့လားလီးဆုပ်ဟုတ်လားဖီလာတို့လားဟမ်နှာခမ်းထူထူနဲ့ရွှေစရာကြီးဗျာပြောရင်တော့မတတိပါဘူးပြုတ်သွားဟမ်လီးဆုပ်ကိုထိုးရလားဟမ်အလုံးမကိုရီးယားတိုင်းနာမှာတမောက်ဖာမမရိယာတမောက်ဟမ်မိုးချုံနေပြီနော်တရင်ကျွတ်ကြီးမဆိုင်ရင်ဦးနော်ငါလုံးမဟမ်တရင်ကျွတ်မိုးလို့နော်ငါကလည်းခွဲလိုက်ဦးတရင်ကျွတ်ဟဲ့ဟောင်းဘာဖြစ်လို့လီးပြစ်လို့လဲမုတ်ဆုံးမဆက်ပတ်ကြီးလုံးလိုက်ဟာလုံးမအောင်မဲမဲတတိထားကြက်ကြက်တတိထားမေးလို့မုတ်ဆုံးမဆက်ပတ်ကြီးဟမ်အဲ့ဒီကုံမေဦးပြောထားတဲ့မုတ်ဆုံးမဆက်ပတ်ကြီးတဲ့ကောင်ထွက်ပြောတဲ့အချိန်မင်းကြီးမောင်မြင့်ထွက်ပြောတဲ့အချိန်အဲ့ဒီဖနက်တယ်မှထွက်ပြောတဲ့အချိန်တစ်ချိန်နဲ့ထွက်ပြောတာအဲ့ဒီစကားကဘာလဲဆိုတော့မြန်မာပြည်သားမာဖီးယားတွေဆိုတဲ့စကလုံးအဲ့ဒီစကလုံးတွေကြောင့်အခုထိုင်းမှာအကုန်လိုက်ခန်းတာအဲ့ဒါကျွန်တော်ပြောတာမဟုတ်တော့ဌာနဆိုင်ရဲ့လူကြီးတွေကိုယ်တိုင်ပြောပြတာเนาะခင်ဗျားတို့ဘက်ကမြန်မာမျိုးသမီးပြောတဲ့မာဖီးယားဆိုတာတကယ်ရှိလားဒီစကားတွေကြောင့်တို့ဒီစကလုံးကအထက်ထိရောက်လာတယ်เนาะသူຫມွေလိုက်တဲ့အတွက်ထိုင်းမှာအကုန်လုံးဒုက္ခရောက်ကုန်တာကဲเนาะသူ့ရဲ့ဗီဒီယိုတော့တော်တော်လေးရှိပါတယ်เนาะအဲ့တော့ဗာဗီဒီယိုတော့ online ဖက် channel မှာဒီလိုမျိုးပေါ့เนาะအာပြောနိုင်တဲ့လူတွေရောက်လာလဲတကယ်ပဲပေါ့နော်ဝမ်သာစရာကောင်းပါတယ်နော်အခုဆိုရင်တော့ကိုစီဆိုရင်သူပဲပြောနေရတော့တိုင်ခံပြီးတော့အခုဆိုရင်ထပ်ပြီးတော့တယောက်တိုးလာပြီပေါ့နော်အဲ့တော့ထပ်ပြီးတော့ဘယ်လိုမျိုးဗီဒီယိုထပ်ကြည့်အောင်လဲဆိုတော့ကျွန်တော်တို့စောင့်ကြည့်ရအောင်နော်ဟိုမကြသေးခင်ရပိုင်းတွင်းရပေါ့နော်ဒီအိန္ဒိယဘက်မှာပေါ့နော်ဒီချင်းဖွဲ့တွေအချင်းချင်းပေါ့နော်ပြဿနာတက်ရင်တော့မှတနက်မပါကြီးဆိုပြီးမှသူတို့စီဝေးထိုင်မှသဘောတူချက်လောက်ထားတဲ့ဟာပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ချင်းဖွဲ့စည်းရမှာဘယ်လိုမျိုးရှိလဲဆိုတာကိုအင်တာဗျူးထားတဲ့ဟာလေးကျွန်တော်အတော်လေးပေါ့နော်ကျွန်တော်တစ်ချက်နားထောင်ကြည့်အောင်နော်ပြုပြင်ပြောင်းလဲပြီးအားလုံးပါဝင်တဲ့နှီးပါပေါ့နော်စောင်ရွက်ခဲ့ကြတယ်ဒါပေမဲ့အချင်းတွေတမျိုးကြောင့်အခုသဘောထားကြီးကွဲလို့ရတဲ့ဆိုတော့အပိုင်းလောက်ကိုကျွန်တော်တွေ့ရတယ်ဒါပေမဲ့တကယ်တမ်းကျတော့အခုကဟိုတော်တော်လေးကိုအကွဲပြဲရှိနေတော့ဆရာတို့ပြန်ပြီးညီညွတ်ရေးအတွက်တောင်ဆရာတို့အခုဆွံ့နှွေးခဲ့ပြီးနောက်ဆုံးပေါ့စက်တင်ဘာလမှာကြားတယ်ဒီအဲ့တော့အဲ့တော့ချင်းလန်းကောင်စီရဲ့နောက် ICNCC ရဲ့နောက်အခုနာမည်ရှိနေတဲ့ချင်းလန်းဘရာသာဟုပေါ့နော်လက်နက်ကင်ဖွဲ့တွေ့ဆုံဆွေးနွေးခဲ့တယ်လို့ကြားသိရပါတယ်ဆိုတော့အဲ့ဒီမှာဗားရီဆုံးဖြတ်ခဲ့လေဗျဆရာတို့အဲ့ဒါကိုလည်းရှင်းပြပေးစီလိုပါတယ်အဓိကတော့အဲ့မှာအချက်၅ချက်ရှိတာပေါ့နော်အဓိကအရေးကြီးတဲ့အချက်၃ချက်ရှိတယ်ဒီလိုမျိုးအခုဒါဥဆောင်ပေးတာကဇိုရိုဆိုတဲ့အဖွဲ့အစည်းကဥဆောင်ပေးတာပေါ့နော်ကျွန်တော်အချင်းချင်းတော့အများကြီးဖိတ်ခေါ်တယ်မလာဘူးပေါ့နော်ကိုချင်းချင်းလည်းလှုပ်လှုပ်ရရဲ့ဒါနဲ့တခြားဖွဲ့စည်းကကြားခံလို့ပြမအထမြောက်တယ်ဆိုတော့ကျွန်တော်စိတ်တော့မကောင်းဘူးပေါ့အဲအဲ့လိုမျိုးအနေထားဒါပေမဲ့ဘာပဲဖြစ်ဒီတွေ့ဆုံခွင့်ရတဲ့အခါမှာအာကျွန်တော်လည်းအများကြီးဝမ်းသာပါတယ်ဆိုတော့ကျွန်တော်ဖက်ကတော့ငကူကတဲ့လေကန်တန်ပြီးသားပါနော်စပွဲဝိုင်းမှာဒီဖွဲ့စည်းပုံမှာဘာမှကြိုက်တယ်လဲလာပြောကျွန်တော်ပြင်ဆင်တင်တာပြင်မယ်အများစု65ရာခိုင်နှုန်းကသဘောတူတယ်ဆိုတော့ကျွန်တော်ပြင်ပေးမယ်နေရလို့လားနေရလဲကျွန်တော်ဖယ်ပေးမယ်စားတဲ့ပြင်ကျွန်တော်ကအကုန်လုံး welcome လုပ်ထားတယ်ဘာလို့ဆိုချင်းရချင်းပဲလေကွဲလို့မရဘူးဆရာအဲ့ဒါကြောင့်ကွဲလို့မရတဲ့အတွက်ကြောင့်ကျွန်တော်ကပုံစံကိုကျွန်တော်လုပ်ရမှာပဲဆိုတော့အဲ့ဒီမှာအချက်၅ချက်ထဲကနေဟိုမအရေးကြီးဆုံး၃ချက်ကိုကျွန်တော်နည်းနည်းပြောမယ်ဒီလိုမျိုးလှုပ်ဆောင်တဲ့ဒီဟိုပေါ့နော်ဇူတို့ရဲ့ဒီချင်းနှစ်ဖွဲ့ကွဲနေတဲ့ကိစ္စကိုလှုပ်ဆောင်တဲ့ကိစ္စကိုသဘောတူတယ်ဆရာပေါ့နော်နောက်ပြီးမှအာဒုတိယ check ကတော့ဟောပေါ့နော်အရေးကြီးတဲ့ check ကတော့ဟိုပြဿနာတစုံတစ်ခုရှိရင်တော့မှအင်အားသုံးပြုပြီးမှလက်နဲ့သုံးပြုပြီးမှမဖြေရှင်းဖို့ဆိုတာကျွန်တော်သဘောတူခဲ့ကြတာပေါ့နော်။နောက်တတိယ check ကကြတော့ဒီဟာကိုလာမယ့်အနာဂတ်မှာဆက်လက်ပြီးမှအကောင့်ထဲပေါ့ဆောင်ရွက်မယ်ဆိုတဲ့ဟာပေါ့နော်။အာဒီဟာကအရေးကြီးတဲ့အချက်သုံးချက်ပါနော်။ဒီသုံးချက်ကတော့အရေးပါတယ်လို့။ကဲဒါတော့ချင်းပြည်ဝန်ကြီးရဲ့ဒီကိုတိုက်ပွဲအခြေအနေတွေပေါ့နော်နေပြည်တော်တွေပြောထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်အဲ့တော့မကြခင်အားလုံးပဲစင်ပြပါစေလို့ဆုတောင်းပေးပါတယ်ဟုတ်ကဲ့ကျွန်တော်နောက်ဆုံးအနေနဲ့ပေါ့နော်ခစ်တစ်ကအခုလေးနဲ့တက်လာတယ်သတင်းနှစ်ပုတ်နဲ့ကျွန်တော်တို့အဆုံးသတ်လိုက်မယ်နော်အဲ့တော့ခစ်တစ်ကဘာတွေတင်ဆက်ထားတယ်ချက်နားထောင်ကြည့်အောင်နော်ထားတဲ့နောက်ချုံမြို့ပေါ်ကိုမနေ့ကသတင်းကျွန်းလာပြည့်ညမှာပဲအချက်ဖက်စကောက်စီတက်ဟာလင်းနဲ့လာပြီးဘုံတွေအဆက်မပြတ်ကျဲချသွားတဲ့အတွက်ပြည်သူတွေဟာဖျားပူဇော်စီမင်းမထုံးနိုင်မဲ့ဘုံခုကျင်းတွေတဲမှာညာလုံးတော့ပုံခုနေရတယ်လို့ဒီတော့ကံပြည်သူတွေနဲ့တော်လိုင်းရင်သတင်းရှင်းမြစ်ကရန်ကုန်ခစ်တစ်ကိုပြောပါရစေ။ကဲနော်။မြန်မာနိုင်ငံတော်မှာပြည်သူတွေဟာမနေ့ကအော်တိုဘာလ18ရက်နေ့ကကြာရောက်တဲ့သတင်းကျွန်းလာပြည့်ညဖျားသွားကြောင်းတက်စီမီပူဇော်နေကြတဲ့အချိန်
အကြံဖက်စကောင်စီတက်ဟာတရားလေးသိမ့်ပိုက်ထားတဲ့နောင်ချုံမြို့ပေါ်ကိုလင်းနဲ့လာပြီးဘုံတွေအဆက်မပြတ်ကျဲချသွားတယ်ဆိုပါတယ်။အဲ့ဒီအတွက်ပြည်သူတွေဟာဖျားပူဇော်စီမီမထွန်နိုင်မဲ့ဘုံကိုကျင်းတွေတဲမှာညာလုံးပေါက်ပုံခုနေရပြီးဘုံတွေကြောက်ရောက်ပောက်ကွဲမှုတွေကြောင့်လဲနေအိမ်အဆောက်အုံထိခိုက်ပျက်စီးမှုတွေရှိထားတယ်လို့ဒေသခံပြည်သူတွေကပြောထားကြပါတယ်။အလားတူစကိုင်းတိုင်းကတပည့်ရင်မြို့ကိုလည်းမနေ့ကသတင်းကျွတ်လာပြင်းနေညပိုင်းမှာအကြံဖက်စကောင်စီတက်ကလင်းနဲ့လာပြီးပြည်သူတွေနေတဲ့နေရာတွေကိုရည်ရွယ်ချက်ရှိရှိဘုံကျဲတိုက်ခိုက်သွားတယ်လို့လဲရေဦးအခြေပြု People's Defense Comrade ပြန်ကြားရေးတာဝန်ခံကပြောထားပါသေးတယ်ခင်ဗျကဲကြားတဲ့အတိုင်းပါနော်ကျမစစ်ကောင်စီကသတင်းကျွတ်တွေပိုင်းတော့မရှောင်ဘူးနော်ဒါမျိုးလုံနေတွေ့ရပါတယ်ပြည်သူတွေကဒါပြည်သူတွေတိုက်ခိုက်တာနော်ရှင်းနန်းကျောင်းမြို့နယ်မှာအကြံဖက်စကောင်စီတက်ကဘုံမှုတန်းထိန်နေမြို့နယ်အုပ်ချုပ်ရေးမှုအောင်စင်ဦးဆိုသူတို့ဦးဆောင်တဲ့အဖွဲ့တွေကစစ်မှုထမ်းအပတ်စဉ်6အတွက်ဆိုပြီးလူငယ်အယောက်80ကျော်ကိုစစ်သားတွေအဖြစ်ပေါ်တာဆွဲဖမ်းဆီးထားတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တွေကိုပြောပါတယ်မကွေးတိုင်းတိုင်းလုံးမှာရင်းနှောင်းမျိုးနဲ့ကစစ်သားတစ်အဖြစ်စုဆောင်ခံရတာအများဆုံးမျိုးနဲ့ဖြစ်နေပြီအထူးသဖြင့်အဲ့ဒီစစ်ကောင်စီတပ်ကဗိုလ်မှူးတန်းထင်းတဲ့မျိုးနဲ့အုပ်ချုပ်ရေးမှုအောင်စင်ဦးတို့ဦးဆောင်တဲ့အဖွဲ့တွေဟာလူငယ်တွေကိုအဲစစ်စစ်ဖမ်းတာမျိုးတွေလမ်းမှာတားဆီးပိတ်ဆို့ဖမ်းတာတွေအပါအဝင်ပုံစံမျိုးစုံနဲ့ပေါ်တာဆွဲဖမ်းဆီးနေတယ်ဆိုပါတယ်လက်ရှိရပ်ပိုင်းလေးအတွင်းမှာတင်လူငယ်အယောက်80ကျော်ဟာစစ်ကောင်စီတပ်အတွက်စစ်သားတစ်အဖြစ်ပေါ်တာဆွဲဖမ်းဆီးတာကိုခံထားရပြီအဲ့ဒီဘုံမှုတန်းတဲဆိုသူကငွေကြေးတန်းနိုင်တဲ့သူတွေကိုပတ်စံနဲ့ပြန်ရွေးခိုင်းပြီးတော့မရွေးနိုင်တဲ့သူတွေကစစ်သားတစ်ဖြစ်စစ်တပ်ထဲကိုတန်းပို့ခံရတယ်လို့လေဒေသခံပြည်သူတွေကပြောထားကြပါတယ်။ဒါအပြင်အဲ့ဒီဘုံမှုတန်းထင်းတဲ့အဖွဲ့ကသူတို့ပေါ်တာဆွဲဖမ်းဆီးထားတဲ့လူငယ်တွေကိုတခြားမျိုးနယ်တွေမှာစစ်မှုထမ်းအရေးအတွက်မပြည့်ရင်ပြန်ရောင်းစားတာတွေပါရှိနေသေးတယ်လို့လေမြို့နယ်အုပ်ချုပ်ရေးကောင်စီတည်င်းအရေးမြစ်ကပြောထားပါသေးတယ်ခင်ဗျ။ဟုတ်ကဲ့ကြားတဲ့အတိုင်းပါနော်ဒီမြို့နယ်အုပ်ချုပ်ရေးမှုကိုတော့အမြန်ဆုံးရှင်းပြဖို့လိုပါတယ်နော်ဒါမှပဲဒီလူငယ်တွေနောက်ထပ်ပေါ်တာဆွဲခံရေးရတယ်ပေါ့နော်တကင်းလုံးမှာဖြစ်ပါတယ်ဒါအပြင်ပေါ့နော်ဒီကျွန်တော်တို့ဒီတော်လိုင်းကြီးမပြီးသေးဘူးဆိုရင်တော့ဒီလူမျိုးကိစ္စတွေပေါ့နော်ပေါ်တာဆွဲတဲ့ဥပဒေတွေပေါ်တာဆွဲအတင်းအကျပ်အဓမ္မခေါ်တဲ့ဟာတွေကအများကြီးရှိနေမှာဖြစ်ပါတယ်နော်အဲ့တော့လူငယ်တွေကလည်းအမြန်ဆုံးအခုချိန်မှာပေါ့နော်အမှားမှန်ဖြစ်ဒီချက်စဉ်းစားပါတော့เนาะလောက်အောင်မဲ့ဟာတခုခုအမြင်ဆုံးလုပ်ဖို့လိုပါတယ်လို့ပြောရင်းနဲ့ဒီနေ့လေခင်တစ်ဖြတ်ပြီးတော့လေဒီလောက်ပါမယ်เนาะအဆက်ဆုံးကြည့်ပေးသူရောက်စတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ယူချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ